ကျွန်တော်တို့မြင်းနေကိုနောက်တစ်ဆင့်တိုးပြီးတော့လေ့ကျင့်ပါမယ်မြင်းနေကိုလေ့ကျင့်တဲ့အခါမှာကျွန်တော်တို့တောင်ဒီဂရီတွေပိုင်းဖြတ်တောင်တင်းဆောင်လေးတွေနဲ့လေ့ကျင့်ရပါမယ်သို့သောလေ့ကျင့်မှုအားလုံးဟာပေတံတွေကျင့်တွေ့တယ်အခုညီမပါပဲနဲ့ကျွန်တော်တို့ကလက်တွေ့ကြကြဖရင်ရမယ်လေ့ကျင့်ပါလက်တွေ့ကြကြလေ့ကျင့်မှုများလာလေလေအမြင့်အာယုံကောင်းလာလေလေကျွန်တော်တို့ရေးဆွဲမဲ့အရာဝတ္
လေ့ကျင့်မှုအကောင်းလာလေလေအမြင်အာရုံစွမ်းအားကောင်းလာလေလေမိမိတို့ရေးမဲ့ပုံကလည်းအထူးအစားမှန်လာတယ်လေဖြစ်မှာကျွန်တော်နမူနာပြထားတဲ့ပုံကိုကြည့်ပါမြင်းမြောက်လေးတစ်ကြောင်ပေါ်မှာမြင်းမြက်လေးထွက်လိုက်ပါတယ်ဒီပေါ်မှာကျွန်တော်တို့ကတောင်ဒီဂရီ ဒါဟုတ်ဘာကြောင့်လေ့ကျင့်ရလဲဆိုတဲ့အခါကျတော့ကျွန်တော်တို့ဒီမှာနမူနာပုံလေးတွေပြထားပါတယ်ဒါကလေ့ကျင့်ရမှာမဟုတ်ပါဒါပဲလေ့ကျင့်ရမှာပါကျွန်တော်တို့ဒီလိုပန်းအိုးလေးတွေရေးတဲ့အခါမှာသူ့ရဲ့ပုံစံလေးထိုးလိုက်တယ်ဒီအချိန်မှာကျွန်တော်တို့ကဘယ်လောက်ပန်းဖြတ်ရမလဲဒီလိုဘယ်လောက်တင်းဆောင်နေဆိုတာဒီတိုင်းပဲဒီမှာလဲဒီလိုပါပဲဒါနဲ့နမူနာပြတဲ့ပုံတွေပါ ဒီလေ့ကျင့်ခြင်းတွေဟာဒီအပေါ်မှာလာပြီးတော့မိမိတို့ရေးမဲ့ပုံပေါ်မှာတက်ရောက်မှုရှိတယ်ဆိုတာကိုသိနိုင်အောင်နမူနာပုံပြထားပါလေလေ့ကျင့်ရမဟုတ်ပါနောက်ပိုင်းဒီယင်းဤစနစ်ဒီကျွန်တော်တည်သံတက်တင်တဲ့အခါမှာဒီလေ့ကျင့်ခန်းတွေဟာပံ့ပိုးမှုပေးမဲ့ဖြစ်တဲ့အတွက်ဒါဒီသင်ခန်းစာကိုပို့ချခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်